မင်္ဂလာပါထဲမထော့ခ်ချန်နယ်မှာကြိုဆိုပါရစေ။ဤချန်နယ်မှာမြန်မာပြည်၏အထင်ကရဆရာတော်ကြီးများမှဟောကြားဆုံးမအပ်သောလောကအကျိုးပြုလူသားအကျိုးပြုအဆုံးအမအပြင်ဗုဒ္ဓတရားတော်များကိုလေ့လာလိုက်စာသူများစိတ်ငြိမ်းချမ်းပြီးဘာသူများမှအောင်မြင်မှုများစွတ်ကူးလိုသူများအတွက်တရားထိုင်ခြင်း Meditation အကြောင်းအရာများကိုဆွေးနွေးပို့ချခြင်းဟောကြားခြင်းများကိုဦးစားပေးတင်ပြထားပါသည်။ဒါကြောင့်ယခုတရားတော်ကိုစတင်မနာယူခင်မှာသူတော်ကောင်းတရားများပြန့်ပွားစေရန်အလိုငါဤ channel ကိုကူညီပံ့ပိုးပေးခြင်းအနေဖြင့် subscribe လုပ်သွားပေးကြပါဦးလို့တောင်းဆိုလိုက်ပါရစေ။ဒီကနေ့သာသနာတော်သက်ကြဲ2569လူတို့ဝေါဟာရကောဇာတိ1388ခုဝါဇိုလခွေနေ့ဒီနေ့3 ရက်8လ2016ခုနှစ်ဘုရင်တို့ရံမျိုးရံတိုင်းဒေသကြီးမင်္ဂလာတော်မျိုးနဲ့ဗလမျိုးတဲ့ရဏမောင်းတရဓမ္မိုက်တာတွင်၌ဘာရင်ကတော့ဥပ္ပဏီတိုင်းမှာတဏိတာတရားစခန်းရရှိတဲ့ရစ်ကလေးတွေကိုတံပိုးရှိရှိအတုံးချသောအနေအဖြစ်အတုံးပြုသောအနေအဖြစ်မြတ်ဗုဒ္ဓရှင်တော်မြတ်ဖရာကြီးဟောပေါ်ညွန်ပြအပ်သောတရားတော်မြတ်တို့ကိုဟောကြားနာကြားသင်ယူကြရမှာမို့လို့ရပန်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ပုံတော်မှန်းဆပြီးဂုဏတန်တကဗုဒ္ဓနုတ္တိပွားများကြမယ်မိမိတို့ရှေးမောင်း၌တရင်သုံးဆံပေတော်မူနေတဲ့ဘုရားရှင်ကိုအာယုံပြုပြီးတော့ကာယကံမနောကံဖြင့်တရားဓမ္မများကအာယုံပြုဖွင့်တော့ကာယကံဝစီကံမနောကံတို့ဖြင့်နှလုံးသွင်းပါမယ်ဘုရားရှင်ကိုနှလုံးအာယုံပြုထားကရုဏာဒီနလအတယံပညာပိသောတဝိဟာတမောဟဓမ္မံသန္တရမရလောကကရုံဝန္တိဒုက္ကတံဂတိဝိမုတ်တံဣတိနသစ္စာဝေစေနာနိရောဂဟွန်တုပါဏိနောကရုဏာသီလလဟရယံမဟာကရုဏာတော်မြတ်ကြီးဖြင့်လှည့်လည်ဖွေးလှအိမြကြည်လင်စီပင်သောရွှေစိတ်နှလုံးတော်လည်းရှိတော်မူပါ၏ထသောအညာပိသောတဝိယတမောဟတမံအရဟတမေပညာတိဟုသောစီမိယောင်ဖြင့်အဝိဇ္ဇာတိဟုသောအမိုင်မောင်ကိုထွန်းလင်ဖြစ်စီပင်ဖြောက်တော်မူပေထသောသာဏရမရလောကကရုံလူနင်းတကွာတတလောကတခုလိုဤမြေယုံဥခယတစုလည်းဖြစ်ပေထသောဂန္ဓိဝိမုတ်တံဒေဝမနုဿာနိရေယနံပိတတရိစံလာယရှိငါတံသောဂတိတို့မှလည်းထုသဖြင့်ကင်းလွတ်တော်မူ၏ထသောဗုဒ္ဓံသစ္စာလေးတံတရားမံကိုပြသထင်တင်သိမြင်ပေတဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယမကံတရားဟောတရားနာဖြစ်ကြကုန်သောဘုရားတပည့်တော်တို့သည်ဝန္ဒီဝန္ဓမိမြတ်သူငါဘေးရန်ကွာ၍ကျမ်းမာစေကြောင်းချမ်းသာစေကြောင်းမေတ္တာလောင်၍ဥက္ကောင်းညွတ်ကြလက်ဆုံမောကာချီကိုဥညွတ်ကြပါတော်သည်မြတ်စွာဘုရားဣတိနသစ္စာဝိဇ္ဇိနိသောနှုတ်တံဖို့ဒုပြန်၍ဟုံမှန်သောဝစီသစ္စာပဏာမဇဂကောညွတ်ဖပူဇော်ကြောကြကြလေသောကြောင့်သံမိမိလူရရနှပြပြဗျာမမကျွင်ခပိဥသောလုံးစုံလေးပြက်ကုန်သောပါဏီနောအလောင်းကုန်သောတို့ယောဂီတက္ကရမများနှင့်မြို့သူမြို့သားနှင့်သူနေသားနိုင်ငံသူနှင့်အလကဘာသူကဘာသားတို့သည်ဤရောဂါဇာယောဂခသိမ်းမှလည်းကင်းငြိမ်ကြပါစေနေဒုက္ခသဒုက္ခကသိမ်းမှလည်းကင်းငြိမ်ကြပါသည်နေဗျာသဘိယံခသိမ်းမှလည်းကင်းငြိမ်ကြပါသည်နေတော်ကသမညုမမင်းတကောချင်းတို့မို့စိုးရင်ချင်းကြောင်းကြချင်းပေါင်းမှလည်းကင်းဝင်နိုင်ကြပါကုန်သည်သမ္ပမင်္ဂလာနီကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့သည်ဝတ္တန်တို့ယနေ့ကသနိဗ္ဗာန်ရောက်သည့်ကာလတိုင်အောင်စိတ်ရွှင်လန်း၍ကြံကြံမာမာချမ်းချမ်းသာသာရှိနိုင်ကြပါစေကုန်သတည်းချမ်းသာတာထိုင်ပြီးတော့
တရားဟောကြားတရားနာကြမယ်ဖုံးတွေပိတ်ထားပါဓမ္မန္တရဖြစ်တယ်လို့အဲ့ဒီတော့ဘုရားရှင်ရဲ့အဆုံးမဒေသနာတော်ဟာဓမ္မတရံတိဘိက္ခဝေဘာဝိထဘုရားကတရားကိုဆောင်ထားကြဘာကိုဆောင်ထားရမလဲဒီဘုရားရှင်ဆုံးမအပ်တော်တတိပဌံတရားကိုရှင်းခံပြီးတော့သစ္စာ၄ပါးကိုသိနိုင်တဲ့အတိတ္တဉာဏ်တကလေးတွေကိုဆောင်ထားဟုတ်လားမိမိရဲ့စိတ်ဆင်ကိုကမထမ်းအာယုံတို့ရှိရှုထင်ပြီးတော့ပေါ်လွင်အောင်စောင့်ကြည့်ထားတရားဆိုတဲ့အတိကဒီစိတ်မှာကျန်တဲ့စိတ်ကိုတိမ်မွေးတဲ့စိတ်ဖြစ်ဖို့အတွက်ပြင်တဲ့သဘောနော်ကျန်တဲ့စိတ်မှာတိမ်မွေးသောစိတ်ကလေးတွေဖြစ်ပေါ်လာအောင်ပြုပြင်တဲ့သဘောကြမ်းတမ်းတဲ့စိတ်ဟာလောဘဒေါသမောဟတို့ဖြင့်ရပ်ပတ်နေခြင်းကြောင့်ဒီစိတ်အာယုံကဘဝကိုညှဉ်းနှွမ်းစေတတ်တယ်ဘဝပေါင်းရစ်တွက်လို့မရလောက်အောင်ဖြစ်ဒုက္ခအများစေတတ်တယ်ဟုတ်ကဲ့လားစိဉ္ဇေဒုက္ခပေါင်းများများစွာတို့ဖြင့်ရင်ဆိုင်ရတတ်သောကြောင့်အကုသို့ဖြစ်မဲ့ကိုယ်အမူအရာမှန်သမျှတွေကိုတတိပဌံတရားဖြင့်ထိန်းထားအကုသို့ဖြစ်မဲ့ဝစီကံဓာတ်တို့ကိုတတိပဌံအာယုံဖြင့်ထိန်းထားအကုသို့ဖြစ်မဲ့မနောကံလေးကိုတတိပဌံအာယုံတို့ဖြင့်သိရှိထားတဘောပေါက်တယ်နော်ဘာဖြစ်လို့လဲလို့ဆိုတော့အာကုသို့ဆိုတဲ့နာမည်ကနာမည်ကိုယ်တိုင်းကမကောင်းဘူးဟုတ်တယ်လားအာကုသို့ဓာတ်ဒီကပ်ပြီးအာကုသို့အာယုန်လေးတွေလွန်မိုးလာပြီဆိုရင်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်ဘာဖြစ်လဲအလွန်ပင်မရတော့ဘာဖြစ်တယ်ပင်မရပါလေဆင်းရဲရတယ်နော်ဒီအာကုသိုလ်တွေဝင်ရောက်ပြီဆိုရင်ဘယ်ပုဂ္ဂိုလ်မဆိုဒီစီရင်နေရတော့တာပဲဒါကြောင့်အာကုသိုလ်တွေဟာယဟန်တဏ္ဍမဖြစ်ဖြစ်လူတဏ္ဍမဖြစ်ဖြစ်ဘယ်ပုဂ္ဂိုလ်ဖြစ်ဖြစ်မကောင်းသောအာကုသိုလ်အညစ်ကြေးတွေဒီစိတ်မှာငါကပ်ပြီဆိုရင်မကြည်လင်တော့ဘူးစိတ်မကြည်လင်တော့ဘူးကြည်လင်တန်ရှင်းပါဆိုတဲ့စိတ်ဟာအာကုသအောင်လေးဖက်ခနဲ့စိတ်မှလက်ကပ်လိုက်ပြီဆိုရင်ကျင်မောရတယ်ပင်မရတယ်နည်းမပြပင်မန်းတယ်ဆိုတာအာကုသကြောင့်ဟုတ်ကဲ့လားအာကုသမရှိတဲ့ရှင်ဟာချမ်းသာနေတယ်နော်အာကုသမရှိရင်ဘာဖြစ်တယ်စင်ရတဲ့ဆိုတာအာကုသိုလ်အာယုန်လေးဝင်လို့စင်ရနေတာဟုတ်ကဲ့လားအာကုသိုလ်ဝင်လို့ဘာဖြစ်တယ်အာကုသိုလ်မဝင်ရင်ကြည်ခန္ဓာကိုယ်လေးလေးဝါးဝါးလေးလေးချူပြီးခန္ဓာကိုယ်တစ်ခုလုံးညံနေချုံပြီးကြည်နေပါလားတတိရှိနေတဲ့စိတ်တတိမြဲနေတဲ့စိတ်ဟာအာကုသိုလ်မဝင်ဘူးတတိလေးနည်းနည်းလေးလက်ရင်အာကုသိုလ်တိုင်းတော်ဟောဝင်တော့တာပဲနော်မိမိခန္ဓာအကြောင်းကိုအကုသိုလ်ဝင်သူတို့ဘာခန္ဓာဘွားဒီအကြောင်းကအကုသိုလ်တွေဝင်ပါဝဉ္ဉေတွေအကြောင်းကြီးခန္ဓာအကုသိုလ်စီဖြစ်ဒီအကုသိုလ်တွေဝင်လိုက်ပြီဝင်လိုက်ပြီဆိုရင်စိတ်ဟာတည်ငြိမ်မှုမရတော့
မတိမကျင်တော့ပဲနဲ့ရင်မောပြီးတော့တခါနဲ့နှလုံးကိုယ်တော်မြန်သွားသေးတယ်အကုသိုလ်ဝင်လာပြီးနှလုံးကိုယ်မြန်တယ်နှလုံးကိုယ်ပူလောင်သွားချတယ်ဟာတရားဝတ္ထုယုတ်ကိုမိပြီးတဲ့မနောဝိညာဉ်စိတ်ဟာအကုသိုလ်လေးနည်းနည်းလေးဝင်လိုက်တဲ့ဒိုင်းဆိုရင်လှုပ်ခတ်ပြီးတော့မကြည်ရင်တော့နောက်ကျူပြီးတော့ပုံစံပြောင်းလဲတယ်လို့စိတ်နေစိတ်ထားတွေရလဲအကုန်ပြောင်းလဲသွားချာနေဒီပုဂ္ဂိုလ်မဆိုတရားမှတ်လို့ကောင်းနေတဲ့ချိန်မှာအခုလိုဒိုင်းနေဝင်ဘယ်လိုမှမှတ်လို့မရတော့ဘူးဒါအာယုသမီအာယုအင်္ဂမိသားစုပတ်ဝန်းကျင်အာယုတွေစီးပွားရေးအာယုတွေလူမှုရေးအာယုတွေကိုတဲ့အစင်မပြေတဲ့အာယုတွေတစ်ခုကိုညှစ်လိုက်တဲ့အတွက်တော့ဒိုင်းဆိုသူ့ကိုလက်ခံလိုက်တဲ့ချိန်မှာရှင်မောပြီးတော့ငြင်းငြင်းလေးထိုင်နေတဲ့ခန္ဓာအမူအရာဟာမငြင်းတော့ဘူးစိတ်လှုပ်ရှားလိုက်တဲ့စိတ်မှာဒိုင်းဆိုရင်ကိရတာဓာတ်ပိတိလာပြီးရိုက်တက်လိုက်တာနဲ့တခါတည်းရင်မောပြီးတော့မွန်ကြတော့တာပဲဘာကြောင့်လဲစိတ်မှာအဲ့တဲ့ဝင်သွားလို့ဟုတ်ကဲ့လားဘာဝင်နေမကောင်းတဲ့အကုသို့ဧည့်သည်စိတ်ဧည့်သည်စိတ်ကလေးများဝင်ဖြစ်သွားပြီဆိုရင်အဲ့ဒီဧည့်သည်စိတ်ကြောင့်ပါဖြစ်ရတယ်စိတ်ထဲမှာမွန်ကြပြီမပင်မရဘူးလားတဲ့ဟောမဆောဘုရားကဒီအကုသို့လေးတွေကိုတတိပဌာန်အာယုံဖြင့်ဖြစ်စီထားအဝင်ကြကြဝင်မပင်နဲ့ဟုတ်ကဲ့နော်နည်းနည်းလေးကြာကြာလေးဝင်နည်းနည်းပါဖြစ်တယ်ပင်မရတယ်ရင်မောရတယ်နော်ဒီစိတ်နည်းနည်းလေးကြိုက်ရင်နည်းနည်းလေးပြန်မှန်းရတာပဲကျောင်းဖះကသဗ္ဗပါပတအာကရဏံသုံးပါတယ်ပါရိမောက္ခပြတဲ့ကဖះရှင်ကယဟန်ပရိသတ်တွေကိုယန်ဒီလူတွေကိုသဗ္ဗပါပတအာကရဏံကုသလသုဘသမ္ပတာသစိတ်တပရိယောတပဏံဣဒံဗုဒ္ဓနာသာသနံစေတချက်သမီးတို့ဂိင္ကဝါလူတဲသူမကပွညာတိတိဖျားရှင်များတို့သည်သဗ္ဗပါပတအာကရဏမကောင်းတဲ့အကုသိုလ်ဖြစ်မဲ့အလုပ်တွေကိုခုလည်းမလုံးဖြစ်လေနဲ့နောင်လည်းမလုံးဖြစ်အောင်စောင့်ရှောက်ကြကုန်လောတရားမိုက်နားလည်တယ်နော်အကုသိုလ်ဖြစ်မဲ့ကိုယ်တော့စိတ်တော့ကိုယ်လည်းမပေါ်အောင်မလုပ်ပါကျင်းသိဆောင်ချောက်ပါလိနောင်လဲလဲထက်တဲ့မပေါ်အောင်ဆောင်ချောက်ပါလိတဲ့ဒုတိယကိုသလသုဘသမ္ပတာဘုရားရှင်ရဲ့အဆုံးမတလုံးတလုံးတော့ဘုရားအဆုံးမဟာအခရာရူပိသဗုဒ္ဓရူပိသအခရာတလုံးတလုံးဒီဘုရားတဆူနေတူတယ်တဲ့ဘုရားအဆုံးမကိုလိုက်နာခွင့်ရသွားသောပုဂ္ဂိုလ်မျိုးသားဖြစ်မျိုးသိမ်းဖြစ်ပြီးယဟန်ဖြစ်ဖြစ်သီလရှင်ဖြစ်စီမိသည့်ပုဂ္ဂိုလ်မဆိုးစိတ်ကအလွန်ချမ်းသာမှုပြလို့လို့တယောက်တည်းနေရာနေရာဘယ်လိုပဲနေရာနေရာစိတ်ချမ်းသာမှုများလာတယ်စိတ်ချမ်းသာမှုများလာတယ်ဆိုတာခန္ဓာကိုယ်ကိုတတိယသိစီထားနေလို့စိတ်ကိုစောင့်ချောက်နေလို့စိတ်ကိုဆုံးမထားလို့ဒါကြောင့်မလို့စိတ်တည်နေနေရတိလောကောတဲ့လောကမှာစိတ်ကဆောင်းတယ်ဒီစိတ်တော့အပယ်လေးပုံရောက်ရတာနော်ဘာကြောင့်အပယ်လေးပုံရောက်ရတာစိတ်ကြောင့်အပယ်လေးပုံရောက်ရတယ်လို့ဒီစိတ်ကြောင့်30ပုံလည်းနေရတာနော်ဒီစိတ်ကြောင့်ပင်မနှောနေနေရတယ်ဒီစိတ်ကိုဆုံးမလို့ရသွားပြီဆိုရင်မည်သည့်ပုဂ္ဂိုလ်မဆိုးယံဖြစ်ဖြစ်လူဖြစ်ဖြစ်ဘဝတန်ဖို့ရှိပါမယ်နော်စိတ်ကလေးနူးညံ့လာပြီနူးနူးညံ့ညံ့တင်းတင်းမိုးနေဖြစ်ပြီဆိုရင်နေမကောင်းများဖြစ်ရင်ပို့ပြီးတော့နေရတာကောင်းတယ်ဒီတရားသိရှိထားတဲ့ပုဂ္ဂိုလ်ဟာလीစိတ်ကိုဆုံးမလို့ရထားတဲ့ပုဂ္ဂိုလ်ကမ္မထံဘာဝနာတရားတွေစိတ်ကိုပေါင်းစည်းထားတဲ့ပုဂ္ဂိုလ်ဟာနာမကျဖြစ်ပြီးတခါတည်းနေမကောင်းခေါင်းမှုယောဂါတွေဖြစ်ခေါင်းမှုတာဖြစ်ကောင်းမှုပြီဆိုစိတ်ကိုချောချခန္ဓာချောအေးအော်ခန္ဓာဖောက်ပြန်ပြီအဲ့ဒီဖောက်ပြန်နေရာကိုစိတ်ကိုညှပ်ပြီးကြည့်စိတ်ကိုတက်ကောင်းတဲ့အဲ့ဒီကောင်းမှုတဲ့နေရာဝမ်းအောင်တဲ့နေရာတစ်ခုဖြစ်တဲ့နေရာကိုစိတ်ကိုညှပ်ကိုင်းပြီးကြည့်ပါလား
จิขานาดูดีจิยามาตะผิวผิวตะลุลุตะย่อย่อตะมอมาเลยเปลี่ยนไหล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 อ๋อมาเมียได้ขานาจิกะมาเมียได้เตียรี่ปะณีไล่ถาซีเยได้ขานาโกยะซีเยได้เตียรี่ปะณีบาล่ะโอ้กูมาไม่ป่ายเว้ยกูป่ายรู้สิมนาบาเนี่ยไม่จีมาเนี่ยไม่ต้าถามาป้อโอ้ขณะกูต้าลุไม่ได้ขณะจีบาล่ะญาณนี่น่ะดิสิญญ์มีขณะปอได้เนี่ยกูญาณนี่น่ะสิญญ์ไปนี่มั้ยสุยโลบะโทสะโมดิไม่ญิ้งนี่หูล่ะญิ้งนี่เด้อกูตัวญิ้งเนาะสิทธิ์ไม่ชันตากูล่ะสิทธิ์ชันตายังกูจำมาล่ะเด้สิทธิ์ชันตายังစိတ်ထောင်းတော့ကိုကြီးစိတ်ပျော်တော့ကိုနုတဲ့ဗျအမိဓမ္မာကစိတ်ထောင်းတော့ကိုကြီးတဲ့စိတ်ပင်ပန်းမှုမြားရင်ရုပ်လည်းပင်ပန်းတော့တာပဲစိတ်ထဲမှာစည်ရဲမှုမြားရင်နှလုံးသွေးမကြည်နေတော့နှလုံးသွေးမကြည်နေတော့နှလုံးသွေးမကြည်နေတာမြားရင်နှလုံးရောဂါဖြစ်တယ်စာမယအိမ်မယနေလို့မရဖြစ်တယ်အဲ့တော့ယောဂါကပ်ပြီယောဂတိထူပြောပြီးတော့ကဲအသက်တူသွားတတ်တယ်။စိတ်မချမ်းသာမှုများတဲ့ပုဂ္ဂိုလ်ဟာယောဂများတတ်တယ်။ဟုတ်တယ်လား။ယောဂများရင်အသက်တူတတ်တယ်။အသက်တူရင်ကုသိုလ်လုပ်ငန်းတွေလုပ်ခွင့်မရတော့ဘူး။ဟုတ်ကဲ့လား။စိတ်ချမ်းသာမှုများတဲ့ပုဂ္ဂိုလ်ဟာစိတ်ချမ်းသာမှုများရင်နေမကောင်းမဖြစ်ဘူး။နှလုံးသွေးကြည်လင်တာကိုနှလုံးသွေးကြည်လင်တော့နှလုံးမသာစိတ်တွေမဖြစ်ဘူးဆိုရင်ယောဂမကတ်နိုင်ဘူးယောဂမကတ်နိုင်ဘူးယောဂနည်းရင်အသက်ချေတယ်အသက်ချေတော့ကုသိုလ်တွေမြဲမြဲလုပ်လို့ရတာပေါ့ဟုတ်ကဲ့လားတကယ်မလို့အသက်ချေချေနေနိုင်ဖို့အတွက်ခွင်းတို့ယောဂီများတရားဓမ္မများတို့ဘာလို့ရမှာလဲမေးလို့ရှိရင်စိတ်ချမ်းသာအောင်လေးစိတ်ချမ်းသာတာဖြစ်အောင်ဘုသူအဆုံးမလေးကိုတော့လိုက်နာထားဖခင်အဆုံးမလေးလိုက်နာဟုတ်ကဲ့နော်ဘုသူဆုံးမလိုက်နိုင်ရမယ်။ဘုရားဆုံးမဟာမကောင်းတာမှန်တယ်များဒီ။ချောင်ကျင်ရတဲ့အလုပ်။ကောင်းတာမှန်တယ်များကိုဆောင်ထားရတဲ့အလုပ်။တသိတပရိယောဒါပနာစိတ်ကလေးကိုစင်ကြယ်တန့်ရှင်းပြီးတော့ခန္ဓာနဲ့ဉာဏ်ကိုတွဲပြီးကြည့်နေရတဲ့အလုပ်။ဘောသားစရာပေါ်ဝမ်းနေစရာပေါ်ပေါ်သဘောကျတာပေါ်သဘောမကျတာပေါ်ပေါ်ဘယ်စိတ်ပဲအာယုံလေးပေါ်ပေါ်လာတဲ့အာယုံကိုချစ်စိတ်ပေါ်တဲ့နောက်စိတ်ပြန်သည်အခုကြည့်တရားနာနေတဲ့အချိန်မှာခန္ဓာကဖောက်ပြန်နေတယ်ခန္ဓာဖောက်ပြန်နေတယ်ဖောက်ပြန်မှုနဲ့ဖောက်ပြန်တဲ့နေရာလေးကိုစိတ်ကညှို့တာအဲ့ဒီနေရာလေးကိုမင်းမပေါ်တဲ့နေရာတစ်ခါကျင်းတက်လာတာဒီတောင့်သွားတာလေးတင်းသွားတာလေးအောင့်သွားတာလေးပူလာလာလေးရမ်းရံသွားတာလေးဒါလေးပေါ်ရင်ဒါယုတ်ကဖောက်ပြန်တယ်ဒါယုတ်ကဖောက်ပြန်လာအဲ့ဒီဖောက်ပြန်ဖောက်ပြန်တဲ့နေရာလေးကိုစိတ်ကညှို့ကြည့်လိုက်ဩဖောက်ပြန်နေပါပေါ်လားဒါအရှိတာမရှိတာပြန်ကြည့်လိုက်ကြည့်လိုက်မရှိခဏပြခဏပြခဏတဖြုတ်ဖြုတ်တက်လို့တော်တော်ဩတဖြုတ်ဖြုတ်နဲ့ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဖြစ်လိုက်ဩခန္ဓာကိုယ်ကြီးကဒုက္ခသစ္စာဆိုတာဒါကိုပြောတာကိုမမြဲဘူးဆိုတာဩဒါကိုပြောတာစင်းရဲဆိုတာဒါကိုပြောတာစင်းရဲစင်းရဲလို့ဘဇက်ကအနိစ္စဒုက္ခအနတ္တလို့ဘဇက်ကအော်နေရတာမဟုတ်ပါလားလက်တွေကိုယ်တိုင်ကိုယ်ကြခန္ဓာကိုယ်ကြီးမှသိတဲ့လို့ပါလားသိပါပြီသူတစ်ပါးပြောပြလို့သိတဲ့အသိမဟုတ်ပဲလက်တွေ့ကိုယ်တိုင်ကြင့်ကြည့်လို့သိတဲ့အသိကိုယ်တိုင်အားထုတ်လို့သိလာတဲ့အသိအဲ့ဒီအတိတ်တဉာဏ်တတ်ပြီးစိတ်ကိုငြင်းအေးစေတတ်တယ်နော်ဘယ်ကိုဘာဖြစ်စေတတ်တယ်ငြင်းအေးစေတတ်တယ်စိတ်ကိုငြင်းအေးစေတတ်တဲ့အတိတ်ဉာဏ်တတ်ပြီးမိမိဘဝကိုအမတ်ခံကြပေးတယ်အာဘယ်တော့မှအဘယ်လေးဘုံမရောက်တော့ဘူးလို့ကိုယ့်ကိုဆုံးဖြတ်ချက်ချနိုင်တယ်ဝိဒါရစ္စောပတ္တဖြစ်တယ်အပရပစ္စည်းရောဖြစ်နေတယ်သတ္တုတန်တဲ့ဘဂဝန်နဲ့ဣဒ္ဓရောဟောတယ်ဘုရားရှင်တန်နာမှာခိုင်မဲသွားပြီဘယ်တော့ကမှအပယ်လေးကိုရောက်မယ်မရောက်ရောက်မယ်အာကုသမရှိတော့ဟောတိဏဝိသိကိသောတန်တရားတွေကုမြောက်သွားပြီတဲ့ဘုရားဘောမတရားဘောသံဃာဘောမကံလည်းအကျိုးဘောပရိစ္ဆေသမုပ္ပါအကြောင်းကျိုးဘောမတန်တရားကုမြောက်သွားပြီတန်တရားမရှိတော့ဘူးဒီခန္ဓာကိုယ်ကြီးကပရိစ္ဆေသမုပ္ပါကစီမံထားသောခန္ဓာကြီးပဲလို့သိသွားပြီပရိစ္ဆေသမုပ္ပါဆိုတာအကြောင်းနဲ့အကျိုးကိုပြတာဘာနဲ့ပါပြတာပရိစ္ဆေဆိုတာအကြောင်းသမုပ္ပန္နဆိုတာအကျိုးအကြောင်းဒီအကြောင်းအကျိုးဖြစ်နေတာပဲလို့ပြထားတာဟုတ်တယ်နော်ဒါကိုမြတ်စွာဘုရားရှင်ကဘုရင်တို့ဒီအခိုင်ပြီးပ
ညဝိရိနေပြီးတော့ဘုရားဆောင်ပြဆန္ဒသူရိယမင်း၆ထားလို့မနောရိတံပင်လို့တိရဂိရိမောရပပရတောင်ပေါ်မှာမြတ်စွာဘုရားပစ္စည်းမနဲ့ကံကဂျဟန္တာ900တို့ဖြင့်ပြတ်သက်ဆောင် ပြာရင်ယုံကြည်တော်ကွန်မြူနတီတဲ့ဟာမဲ့ဆောက်ရကြနေပြီခြေချင်းကြွားတာခြေချင်းသွားတာအဲ့ဆိုဘုရားရှင်ကိုဖုလိုက်ရတဲ့ဆိုရင်ဆန္ဒသူတွေကမင်းဟာခြေတင်ထားပြီးတော့အတိတ်ကပါရမီဖြည့်ပေးတရားပြန်လဲစုံစည်းတဲ့ကံပြန်လဲတွေ့တဲ့ကံမှာအလိုခွက်ခွာလို့မရတော့ဒီခံစားရတဲ့ပါရမီဖြည့်ပေးရှိရစေလို့ခေါ်တာပေါ့နော်ဟိုနုသိဘဝတစ်ခုမှာ နောက်ကြောင့်သာဝါစီနဲ့တူတူကရှင်တွဲနေခဲ့အလွန်ချစ်တယ်မခွဲမခွာရအောင်ချစ်တယ်အဲ့ဒီဘဝတော့အလောင်းတော်နဲ့ဆန္ဒသူတွေကမင်းတို့ခွဲလို့မရအဲ့တောင်မှအတူတူပဲအကြတယ်တလောက်ထိကိုချစ်ကြတယ်တယောက်ကိုတယောက်မမြင်ရမနေနိုင်ဘူးဖြစ်တယ်တကယ်ချင်းတယ်တလောက်ချစ်တယ်အဲ့ဒီတော့အဲ့ဒီတော့ကမျိုးစေးလေးတွေဟာတပည့်ညူတာညံတော်ကြီးရရတော်မူလာခဲ့တဲ့ဘုရားရှင် ဟုတ်ကဲ့လေဘုရင်ဖြစ်နေပြီဘုရားရှင်ကိုလှမ်းပြီးတော့မနောတိဋ္ဌာန်ဖြင့်ညာတဆက်သူကြီးကတည်င်းကြတဲ့မြစ်စီမာဒေတာဘုရားပွင့်နေပြီတည်င်းကြတော့ဘယ်လိုပြင်ရမလဲဒီဖျားရီနဲ့တိုင်မင်းတော့အော်ဒီလိုပြင်လို့ရငါကုသိုလ်ရှိတယ်ငါတကယ်လို့ပါရမီဖြစ်ခဲ့လို့ရှိငါဘုရားရှင်ပြင်လို့ရမှာပေါ့တန့်ရှင်စင်ကြယ်တော့ဝတ်ဖြူစင်ကြယ်ကိုပြီးတော့ ခန္ဓာဝိပ္ပစဉ္ဇေဝဲလိုက်တခါနဲ့တက်ခေါက်ဆိုးရောင်လေးဝဲပြီးတန်တန်ရှင်းနေသားကြီးရိုးပြီးတော့ပန်းရီစန်းကြီးကပ်ပြီးလှမ်းဖះကိုလှမ်းပင်တယ်ဖះတိတဟုကအော်အတိတ်ကပါရင်ဖြစ်ဘူးတဲ့ပုဂ္ဂိုလ်ရှိနေကြငါသွားရှင်းမြောက်မယ်အရှင်အာနန္ဒောက်ပါခေါ်ပြီးကြွလာတယ်အဲ့ဒီနေမှာဖះကပါတရားဟောတယ်ရေတမဟိတုပပဝတိတံဟိတုတတ္တကတောအဟစတဲ့ ခန္ဓာဘက်ကိုမြတ်စွာဘုရားဟောပြီးတယ်ရေဓမ္မဟိတုပပဝတိတံဟိတုတတ္တကတောဒီနေ့ဒီကြောက်စာထဲမှာရေလို့ရှိခဲ့တယ်မျက်ပေါင်း2000ကျော်လောက်ကပဲတောင်ပေါင်းကြီးကြောက်စာဆိုတာရှိနေတယ်အပြတ်သားအဲ့ဒီမှာရေးရှိတာတော့အော်မြတ်စွာဘုရားရှင်ဟောတာကိုခြေဘယင်းတွေကဒီလိုရေးရှိထားကြတယ်မှတ်တမ်းနေတယ်လေ အဲ့ဒီတရားအဓိပ္ပာယ်ကပါလဲရေတမဟိတုတတ္တကတောရေတမဟိတုပပဝောအကြီးကာလနဲ့အကြောင်းတရားတွေဖြစ်၏ထိုအကြောင်းတရားတွေဖြစ်ပေါ်လာခဲ့ညာအကျိုးတရားတွေဖြစ်၏အကြောင်းတရားရှိသည်များအကျိုးတရားတွေရှိနေအောင်မယ်အကြောင်းတရားတွေချုပ်ငြိမ်းယုံသိမ့်ပြီဆိုရင်အကျိုးတရားလည်းချုပ်ငြိမ်းယုံသိမ့်၏ သစ္စာတရားကိုဟောတာနော်အကြောင်းရှိလို့အကျိုးရှိတယ်အကြောင်းမရှိအကျိုးမရှိတယ်လို့ပေါ့အကြောင်းတရားတွေအမြဲမပြတ်ထက်ဆင့်ထက်ဆင့်ရှိနေမှာဆိုအကျိုးတွေကအမြဲတမ်းဖြစ်နေအောင်မယ်အကြောင်းတရားတွေချုပ်ပြောက်သွားသည်ရှိတော့အကျိုးတရားလည်းရက်ဤလို့သစ္စာတရားတွေဟောရတော့သန္တာသူရိယာမင်းနဲ့မောင်မမိသားသောတာပန်တိကြအနည်းငယ်သောဂါထာလေးကိုဟောလိုက်ရတဲ့အရိယာဖြစ်ကုန်ကြ အရိယာလည်းဖြစ်လဲရောမပြောပါနဲ့ဖះနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကိုတပည့်တော်အမြန်ပြပူဇော်လိုပါတယ်တကယ်လို့မြတ်စွာဘုရားပြန်ကြွလို့ရှင်ဖះကိုဘွားတော်အဖြစ်တည်ထားခဲ့တယ်ကိုဘွားတော်အဖြစ်တည်ထားခဲ့တယ်ဖះရှင်နဲ့ရုပ်ရှင်အင်္ဂါလက္ခဏာတူနတ်ပြန်မာရီအကူအညီဖြင့် ဒီမှာပေးခဲ့တယ်ဘုရားရှင်ကြွားတော်မယ်လို့ရှင်းလင်းတဲ့ခါမှာရုပ်ဘွားတော်ကြီးရာလီရှင်းရှင်းထလာတယ်တဲ့ဘုရားနောက်ကလည်းပြောတယ်ဘုရားကငါညီတော်ကြံရခဲလို့အသာလေးပြီသူပြီးသားလေးကိုကောင်းကျိုးချရုပ်တွေနေခဲ့ပါလို့ပြန်ထပ်ပြန်ထိုင်တယ်တက်တော်ထင်ရှိပြီတကယ်တော့ဘုရင်ဖူဖူတယ်ဘုရားရှင်ကိုဘုရင်တော်ဆယ်ဝါးရတဲ့အရှင်ပေါ့အင်းဆက်တော်ဝါးရတဲ့အရှင်ပါ အဲ့ဒီဒီနေ့ဘုရားရှင်သတင်းသုံးတော်မူတဲ့ကျောက်တော်တောင်မှာဘုရားမြတ်မဟာမဏိကုန်းပေါ်မှာညောင်မင်းကြီးတပင်ရှိတယ်အခုတော့သူတို့တားဆုတော့ညောင်မင်းအောက်
ောက်မြေစည်းနားမှာသူဒီသွားလာမရှိဟိုတုန်းကဆိုတော့လူဒီတူလောက်လဲဘုရားကမပြည့်စုံသေးဘူးမရှိဘူးမပြည့်စုံသေးဘူးတာမှာမရှိလူဒီသွားလာသိနေနေနေရာဒီမှာခွန်နေတိုင်တိုင်တပင်းအောင်မှာတရင်သုံးနေထိုင်ခဲ့တယ်တရားထုတ်နေခဲ့တယ်ဘယ်အဲ့ချိန်မှာဘုန်းကြီးကိုဝက်ပြစ်စင်ကျက်နှစ်ယောက်ကဘုန်းကြီးကိုပင့်ပြီးတော့လိုင်ဝဲကိုပင့်သွားတာဘုရားရှင်ကိုပူရတော့ဘုရားရှင်ရှိတခါနဲ့အေးထူအေးသာသားရည်တွေကတကယ်တော့တက်တော်ရှင်ထံရရှိပြီတကယ်တော့ပြုံးပြုံးလေးနဲ့မြတ်တော်လေးခတ်တယ်ပြုံးပြီးတော့တရားပြီးဟောတော်မယ်တရားစကားပြောတော်မယ်အတိုင်းနှုတ်ဆက်တော်မယ်အတိုင်းဘုရားရှင်မောင်မှာတော့ယရနာပစ္စည်းတွေကလည်းများတလားမမေးနဲ့စင်ချီယရနာတွေဘုံတော်လေးရောနဲ့တောင်တော်လေးရောဘယင်းပစ္စည်းလေအဲ့ဒီမှာအပေါင်းကြီးလူသားကြတာတွေ့တယ်အောင်းကောင်းတယ်ခြံစည်းရိုးလေးခတ်ထားတယ်အဲ့ဒီနားမှာရှင်နာလည်းအများကြီးပုံထားတယ်အဲ့ဘုရားကိုကြည်ပြီးမြင်ရတဲ့စိတ်ထဲမှာကျင်းတယ်လို့ဩမြတ်စွာဘုရားမြတ်စွာဘုရားမြတ်စွာဘုရားအိုးဘုရားရဲ့မြတ်စွာဘုရားဒီဖူးကူညာတဲ့စိတ်ထဲကျင်းနေပြီမျက်စိမေးပြီးနှလုံးသားထဲမှာစိတ်ကြပင်းမိချပြီးနှလုံးသွေးနှလုံးသွေးအဲ့ဒီချိန်မှာသူနေရာကခေါ်ပြီးတော့အဲ့ဒီကိုနေရာမှာလာထားတယ်မျက်စိပြင်ကြည့်တော့ဘယ်မှဒီနေရာကမှပြောင်းတော့အဲ့တလို့ဖူးခဲ့ရတယ်ကုန်ခဲ့တဲ့နှစ်ပေါင်း28နှစ်လောက်ပါပေါ့26နှစ်လောက်ပါဒါဘုရင်တို့ကတော့ဘုရားရှင်ရှိတယ်သို့တော့နတ်တရား क्वे ထားတယ်ဘုရားဆက်ကိုနတ်တရား क्वे ထားတယ်ရှိနေတဲ့အဲ့ဒီနေရာမှာအဲ့ဒီနေရာတကူရှိတယ်ပြီးတော့အဲ့ဒီဘုရားတကူတော်ကြောင့်လူတွေအသွာလာအများကြီးရှိရတယ်နော်ဘုရင်ဆိုလိုတာကတရားလေးတစ်ခုဟာထီရည်ဓမ္မာဟိတုပပတေတံဟိတုတတ္တကတော့အဟာရတေတင်းသာယောညီရောဧဝံသမနောစတဲ့ဂါထာလေးကိုတတ်စာစင်ဟောလိုက်တဲ့ဂါထာလေးတစ်ပိုက်လေးဟောလိုက်တာ ਨੇ ဂါထာနှစ်ပိုက်အစုံမှာသောတာပန်ဖြစ်တယ်ဆိုတာနှလုံးသွေးကောင်းလွန်လို့ဗျဒါကောင်းလို့နှလုံးသွေးကောင်းလို့သူကဖះပေါ်မှာအလွန်အလွန်ကြည်ညိုမှုတရားတရားအပြည့်ဝရှိတယ်အလွန်ကြည်ညိုတဲ့စိတ်တွေတမိုင်းနှစ်မိုင်လောက်ခီးကိုဖနက်မစည်းပဲနဲ့သွားတာဗျာသာနာတုတ္တိယမင်းဟာနော်ဖနက်မစည်းပဲတောင်ပေါ်တဲ့တာဘုရားဦးရှာဘုရားရှင်တွေ့လိုက်တဲ့စိတ်ထဲမှာဘယ်လောက်ကြည်ညိုသလဲဆိုတာကြည့်နှလုံးသားထဲမှာတထာထက်တွေဘယ်လောက်အားကောင်းတတ္တဓိပတိသာရအဓိပ္ပာယ်နဲ့ရှင်သက်တာသတ္တံဓိပ္ပာယ်သတ္တံပဋိင္ဒရိသတိင္ဒရိသိအားကောင်းတယ်အဲ့လိုသရတတဲ့ယုဖိမကံယုဖိမတခံစားရတဲ့စိတ်ပိုင်ရှင်တို့သည်တရားရမြန်တယ်ပေါ့ဗျာဟုတ်ကဲ့လားသရအားကောင်းနေတာကိုဖခင်နဲ့တွေ့ရတော့ဖခင်ဆုံးနိုင်အောင်ဆုံးမနိုင်အောင်နားထောင်ရတော့မယ်မြတ်စွာဘုရားရှင်ဆုံးမတဲ့တရားတော်မြတ်တွေကိုတဆင့်တဆင့်နားထောင်ရပြီညာတော့ဖခင်ရှင်ဟောတော်မူတဲ့အတိုင်းဩကံအကြောင်းတရားတွေရှိခဲ့လို့ကံအကျိုးပေးတွေဖြစ်နေရသလိုကံအကြောင်းတရားတွေကိုသမုဒိယသစ္စာဓာတ်တွေကိုမေကဘာဝနာသက်လို့ဖြတ်တောက်လိုက်သည်ရှိသောဒုက္ခရက်လည်းဒုက္ခဇက်လည်းရက်တာပဲသမုဒိယရှိလို့ဒုက္ခရှိတယ်ဒုသမုဒိယသက်တာမရှိဒုက္ခမရှိဘူးဒီလိုဆိုရတယ်နော်ဘုရင်တို့ခန္ဓာတကားမတ်ဒီခန္ဓာမှာဘာအာယုန်ဒီဘာသစ္စာတွေလွန်မောနေလို့စည်ရင်းနေရတာသမုဒိယသစ္စာပါတယ်လေမိမိကိုခင်တဲ့သူတစ်ပါးကိုခင်တဲ့တဏှာနဲ့ခင်တာကိုနော်တဏှာမှလားဒိဋ္ဌိတရားပပိစ္ဆတရားတို့ပဲခင်မင်းခင်တာခန္ဓာကိုမခိုက်ခန္ဓာကိုပြင်မမှကြောက်တဲ့ခန္ဓာတည်းဆင်းရဲရမှကြောက်တဲ့ကုသိုလ်လုပ်ငန်းနဲ့ပတ်သက်ပြီးကြောက်ရွံ့ပြီးနောက်ဆုတ်နေတတ်တယ်အကုသိုလ်လုပ်တဲ့ကြတာရှေးတန်းကပြေးနေတတ်တယ်ဒါသမုဒိယလို့ခေါ်တယ်ကုသိုလ်လုပ်တဲ့ကြတာအမြဲတမ်းဆုတ်နေတတ်တယ်သူဒါကြောင့်ဘုရားကဘုံညာဘိက္ခဝေမာပါယိဋ္ဌဘုံညာပါယံတော်ဒုက္ခံပါယတိနာမဟောတိဘိက္ခဝေဝနတိဒုက္ခဘိမလကင်းလုံညာခြေသားရှင်ပြီပေါ့တော့ဘုံညာကုသိုလ်မန္တိများတကိုမာပါယိဋ္ဌနောက်ဆုံးမနေကြပါကုန်နဲ့ခြေသားတို့ခြေသမီးတို့ကုသိုလ်လုပ်ငန်းဒီကုသိုလ်ဖြစ်မဲ့လူကိုမြန်းမြန်းလှုပ်ရှားရှေတိုးပြီးလှုပ်ယူကြဘုံညာပါယံတော်ဒုက္ခံပါတိနာမဟောတိကုသိုလ်ကောင်းမှုကိုနောက်ဆုံးပြီးကြောက်ရွံ့နေတဲ့ပုဂ္ဂိုလ်သည်ချမ်းသာခြင်းကိုမလိုလားတဲ့ပုဂ္ဂိုလ်ပဲ
ကိုယ်တော်ကိုကြောက်တဲ့ကိုယ်တော်လုံးရမှာကိုနောက်ဆုတ်တဲ့ပုဂ္ဂိုလ်ချမ်းသာကြီးကိုမလိုလဲတဲ့ပုဂ္ဂိုလ်ပဲတဲ့ကိုယ်တော်တွေမြင်များရှိတဲ့ပုဂ္ဂိုလ်တွေချမ်းသာခြင်းတွေမြင်များရှိနေလေရဲ့ကိုယ်တော်နဲ့ရင်ချမ်းသာခြင်းနဲ့တဲ့ကိုယ်တော်မြန်မာချမ်းသာခြင်းများတဲ့ဟုတ်ကဲ့လားတိလာကိုယ်တော်တမာတိကိုယ်တော်ပညာကိုယ်တော်ဒါနတိလာချမ်းသာဝိပဿနာကိုယ်တော်အဲ့ဒီကို
lula yogi mia mada jinemwe, mege sheba aladia mia paya magere ho. Mege sheba aja jindia ha, chanta jindia ya chongdia vere. Niba muji yabo ni abijinya yogi ye, todan demasa pinsawa go teneti, todan demasa pinsawa. Todan to winni vidi madiadi go tinle pena hopo nyamba jinya manya punya niba chama jinene, twinene, nyama punene, nagatiana kanda nyanelu, chautiana rekama sai binatomya, holy datiane kanane dwe, kanaga boni dali de. Honi da de yali de kanane nyane dwelu ke kabe chini ma. Oh, du kanago yasa apaya hora malita. Kanangaba yunan de mati karate de amira, piacini dago. Amida yunya piacini dago, do kaba myomiazo adobe yinsanier de kanaji bala. Na koko go hola beating at a lesser that of amo bala. Dikana udolo and natin the lo bama moba vene. ตุผิดศีลตะโลผิดผิดศีลโลผิดนี่แหละขันธ์5บาล่ะงาอเมญเปี่ยวปิญญาเมญเปี่ยวเดี่ยวเนาะบาอเมญเปี่ยวปิงาอเมญเปี่ยวปิတော့ญาอเมญยောက်ตัวยามั้ยโอเคล่ะเปลี่ยนเปล่าบาอเมญเปี่ยวอีญายောက်ยามั้ยงาไม่ရှိตัวนี้ปกปิดตัตวะไม่ရှိบาลิตะโกปิโลปิโลปิโลได้กุตุมันติเมละวินเนี่ยกุตุปิโลด่ายောက်จามิมาปกตุรหุเยล่ะ ကနာရီကမင်းတို့ရန်ကရမကြီးနေရောက်ဖုံဗျာဖုံသနာပြည်တဲ့နေရာမှာအသုံးပြုဖို့အတွက်ဆိုပြီးတော့သိနေဆဲဒုတန်းပါတယ်ဘုရင်ပြောလိုက်တယ်ဒါကြီးတို့တကမကြီးတို့ဘုရင်ညောင်းပါလေဟိုအခုတောင်းကြီးဆောင်ဆောင်ဆောက်ဖို့ကြံနေတယ်အဲတခါကတော့20 ပထမရည်ရထားတာဘုံပစ္စည်းလေးပါအတွက်ပါဘုံနဝကမ္မအတွက်ဘုရင်ကနိဗ္ဗာန်တစ်ဆင့်ကတုတ္တေကြီးအဖြစ်အပျက်ကျောင်းဆောင်တခန်းဖြစ်သွားမယ်ဘာလို့ဘုရင်တို့ကဒီရံကုန်မျိုးကဖြစ်ပဲအနေနဲ့ရက်ကတရားဓမ္မတွေသွားတဲ့အခါမှာအဲတမ်းမှာကျောင်းဆောင်လေးတွေရှိနေတော့အဲ့ဒါပါနေရထိုင်တာလေဂတိကောက်ဖြစ်တယ်တမ်းမှာရှင်းရှင်းနဲ့ကြောက်အောင်ကိုကဒီကအနေက ဒီမှာကသွားတဲ့ပုဂ္ဂိုလ်တွေဆင်ပြောင်းတော့နိုင်ငံခြားသားတွေသွားရင်လည်းအဲ့ဒီနေရာဒီလိုရအောင်ခံလေးနဲ့အဲခံလေးထဲမှာလည်းတော့ပင်္ဂါရပါမယ်ဖြစ်နေလို့ချင်းအဲကောင်တက်နေလို့ချင်းအဲကောင်ထဲမှာပေါ့အဲ့ဒါလေးဒီခံတဲ့တခံကိုအတိုင်းဆုံးလေးရောက်တော့ဖြစ်ဖြစ်တယ်ခံတကံနဲ့အိမ်သားရေရှုကံပြေဆုံးလေးဒီအဲ့ဒါလေးလုံးလိုက်ခြင်းရပဲအမြဲတမ်းဖျားဖို့မပူတရားအထုတဲ့ပုဂ္ဂို
ဒီငါတပည့်တပည့်တော်ခဏလေးကြောင်းဆောင်ဆောင်အောင်မယ်ဟိုဓမ္မယောက်စောင့်နေတယ်တစားမလာမှရေသေးချလို့ရအောင်ဟိုဖုံးမဆက်တဲ့ဖုံးဆက်တဲ့မလို့ရသေးဘူးဥစဉ်ကလည်းဆောက်လို့ရေဝန်ကြီးကလည်းအင်းညမှာကြားလိုက်တယ်အဲ့ဒါကိုလှုပ်ရှားကြီးကကိုကဗလံပြီးတော့အမိုးမိုးတို့လာသွားတော့ကတော့အမိုးမိုးတို့စီမံနေတယ်လို့ပြောတာကြားတယ်ဟိုအချောကနိုင်ငံကြီးလည်းချောကန်ပြီးပြောတယ်အဲ့တော့အရာတွေမှာဘာကုသိုလ
ဖွေးရေးတိတံဖွေးရတော့မွေးနေ့ထိမှာပေါ့လေဖွေးနေ့ရဟန္တာကရမှာပဲပစ္စည်းလေးပါထားပါတယ်ဒကာရမတွေအတိအသေးဝိုင်းပြီးတော့ဖွေးကိုနဝကမ္မလူတိုင်းနဲ့ဥစ္စာဟိုသိန်း1000ကျော်လောက်ပုံထားပြီးပါပြီအစောဒီပါတဲ့အခုပြီးပါဆိုလို့ရှိရင်သိန်း1000 3000လောက်တော့အနည်းဆုံးကုန်မယ်1000 3000ရဝင်းကျင်လောက်ဒါဆိုအဲ့ဒီနေရာမှာတရားအထုတ်လို့ရပြီငယ်နေရက်ကတရားအထုတ်လို့အများကြီးတမန်ကအကျယ်ကြီးဆိုတော့အ
တယ်လှူတယ်ဆိုတာလှူခြင်းနဲ့တန်းခြင်းနဲ့ဆိုတာဟာ
Yaucha Payala, Mima Payala, Pogodrava Payala, Lujina Tanjine, Divida Muni Timabe Lujina Piasuru, Lujina Sirina Liga, Nandayano, Lujina Sirina Liga, Nandaya. Luyan Jessiga, Jodia. Mimi Shrineda, they must have with her at Jessiga Valley, Jodia. This is what you are, Jodia. Lulu, Danude, Sitema, the Radiadi, Yubemaga Kanzayat. Nalonga de Gambe, Tadana, Lungan, with Soya Bean, the Petananga, Babu Bean, and Sirena Liga, Nadea. Kudu, Pilu Desa, Yauja, Mima, Bogodra, Payera. Panevale. Nayun Nabana Lura. Kodela? A look at Boguria Leve, Nayun Nabana Lukan. Be a junga, Ludan the Ledu. Eddie, Ludan near Lani Tazana Roy Dwe. Hogela? Dinia Madila, the Maribina, the Atum Boguria Dwe, Jivajakriga. Go to the Machibuli. Now I do the Bogore, Babogo, Ludan Madu Machibuli. The latter Maribina, the Gujina, Bama Atu, the Mujam, Turagomia, and Dwe. Any Yamadilla, the Atu, the Mari Pinadia, the Atu. Come at Hamba when I did a chant, the Atu Lumena Punya, Paul Dwame, Koruga, Tatana Pubia to Net. Go to IOU Zialipsinid. Nalo Bin Zialipsinid. Penny Ali Mangatana or Bibitat, Kamarago, Pino, Mude and Murema, Vindidra Bono, Yakan Videma, Yao Mu Sinabad, Poinigate, Achinua. จีนี่ก็พอเนี่ยพอไปแล้วเนี่ยสิ้นไปแล้วญาติว่าสิ้นเยซุเบ้พญาดิก็เลยเมียมาปุ๊บไปไหนบ่ไม่ปุ๊บไปไหนบ่สร้างท่อไหนก็ไม่รู้แกไม่ไกลไหนบ่เอ้อแต่ว่าอเนยะก็สิปุ๊บไปมาเนี่ยสิ้นไปแล้วทอดมาไปมาเอ้อแต่อย่าพอยินดูว่าญาติว่าเมียน่ะสิ้นไปแล้วจ้าญาติว่าตันยอดสิ้นนี่ดูล่ะพญาโลเมียจ้ะสิไม่เข้าบ่ธรรมตันยอดนี่ท่าละกูนี่แกเงยรู้ว่าละสิ้นเยนี่แกล่ะ สิ่งเดียวที่เราพลาดสิ่งเดียวที่ทราบได้ว่าเจ้ามาลาบีดวายอลีมาเนี่ยวายอลีมาทำไมเชื่อเสียอุ้มเชื่อแต่ก็ไม่เดียวกันมีอุลิตรงนู้นไปปิดไปไว้ปิดตัวอะไรพ่อยังเชื่อจิตดีเด็ดใช่ไหมทำไมกูจะลงอ่ะจะลงมีอุกจะทำไมเชื่อจะลงอ่ะให้มองเชื่อให้ยึดลงอ่ะให้เชื่อไอ้กูเลยเดี๋ยวบ้านจะให้เจ้าดูไปเลยเดี๋ยวบ้านจะลาดูว่าทำไมสอนเชื่อ เฮ้ยมองเชื่อได้อุกอะไรตัวเจ้ามาเนี่ยมวยล้มวิ่งทั้งสองปอกขาบ้างอุตุลุบ่าวตัวบีน่าตัวน่าตัวกูจะตัวบีอันนี้ตัวลูกไม่จานเลยเจดีกายานังวายเดียวยาวลาโรมานาดาวกูพิจารณาเลยปุญญาปุญญาลูกตัวมาดูทั้งอุลีเทอุลีรู้เว็บว่าเวอร์อะไรวายบีลูกจ้าอะไรเสียบีปาร์อะไรตัวลูกเส้นเส้นเยเยลีเนี่ยไปดูสองตัวนี้ตรงแก่เรนี่ยาลีดีไม่รู้ไม่ยาว เอาเด้อล่ะก็ยังตาดนาบุมีมีสุรามีเปล่าลมยาวุตการมาด้วยพออย่างเอามีลูกเลยขอได้บ่ไปยังเอามีลูกบาลูกขอได้สิดีเชิญนามเอาสิดีดอยสุรามไม่ตุนีได้การมายาวุตได้ปกติเอริสิดีเองมาพออย่างเสร็จยาวเจ้าผิวมาซาดินาบัวลงก็มีสิ่งอะไรบ้างเนี่ยมาก็มีสิ่งอะไรที่ถูกต้องเสร็จมาลาบยาเสร็จมาบยาบ่แต่ก็ไม่เดียวขอลาบเสร็จเดียวแต่ก็ไม่เดียวเนี่ยไปเอริมา สิ่งนี้พี่อาบีดอกเจ้าพี่อาลีเลยไม่อยากฟูไม่อยากฟูอุ้งเส้นตาบ้านเนี่ยเส้นตาบ้านก็ชิมยาเล็กแค่บ้านละที่เราไปสั่งมาชิบูไปสั่งเลยบ้านมันก็เบียดเดียวแทบไปเลยแต่ก็ไม่เดียวกว่าแทบไปเดียวกว่าแล้วต่อมาพี่อาพูดว่าอย่างนี้ยังไงนะมองสิยาวหรอสิเทมาเป็นลูกข้างซ้ายที่นี่ยามานี่ยังไงท่าอารู้ยังไงท่าสิเทมาอาทิตย์กลางมือสิที่มาบอก ผ่านไปอย่างเดียวตัวเอ็งไม่รู้สิ่งใดกูอุโบสถอยู่หัวเราะเบียนเดียวไม่ดีอุโบสถเนี่ยเอ็งกูเจ้าเอ็งกูยิ่งสิ่งกูเลยอยากรู้ทุลุ่มยาพิษเอ็งจะมาอัดทุกอย่างแทงอัดทุกพิษใช่ไหมขนาดลีเดียนอ่ะตัวเอ็งสังเกตเราเดียวไหมสังเกตไม่เป็นไหนว่าเราพิษว่าเราอยากไหมรู้สิเอร่าเนี่ยเจ้าเดียร์นี่วิโดสุดท้องพิษเดียวตาดนาบิวปกปิดไทยบ้างกันที่เนี่ยมาลาตานาบิวยาบาลุพิยาพิยาสีตาดนาโรจีกูที่วิโด สั่งสอนยาบาลุอีไอเนี่ยสุดท้องเลยสุดท้องเราจะเนี่ยจ่อเลยยาวๆพอเนี่ยจำมาเยอะมากความผิดอ่ะเชื่อไหมตัวยาเข้าดีไปนะคนนั้นเนี่ยตัวเราสุดท้ายเนี่ยจ่อเราสุดอันนี้เนี่ยยาวกว่าอันนี้มีเนี่ยยาวกว่าคุณเต็มเต็มตรงนั้นเนี่ยยาวกว่าฉันยาวต่อ
ဟောဒါနေဝါကြောင့်လေးရှိအဲ့လိုပဲစပြီးထူထောင်တော်တာပေါ့လေဒီနေ့ဒီရိတ်သားကြီးဖြစ်ကြံခဲ့တယ်ပေါ့ဆလိုတာကကုတုမျိုးစီရှိတဲ့နေရာမှာစိုက်ပြရတဲ့တရားဓမ္မတွေဟုတ်ကဲ့လားမရှိတဲ့နေရာမှာသွားပြီးတော့အနည်းငယ်လေးစိုက်ပြရင်အဲ့ဒီအနည်းငယ်ကထင်ပေါ်တယ်ဗျာရှိတဲ့နေရာမှာပုံပြီးတော့လှူထန်ထားတယ်မထင်ပေါ်ဘူးဟုတ်တယ်လားခေါမတဲ့နေရာဒီမှာသွားပြီးပြုစုရတာအလုံးကျေးဇူး
နော်မပြည့်တော့ဥကိုဖြစ်ရတယ်ပြည့်ပြီတော့ဥကိုဖြစ်ကြမလို့အပေါ့ဘုန်းကြီးဆိုပင်မခံပြီးအခုနယ်လေးဒီမှာဒကာဓမ္မလေးခန္ဓာပြောပါတယ်တော်ရွာလေးမကြောက်မဆောင်တိုင်းဝါရလေးလေးနဲ့နေရရွာသူရွာသားတွေခင်ဗျားလည်းမတတ်နိုင်အဲသွားဆောက်နေတယ်အခုကြောင်းအုတ်အုတ်တာတော့မပြီးခဲ့ဘူးတဲ့ဘေးကြောက်နေနဲ့ကုံသွားလို့တည်ယူဖို့ဆောက်တည်ယူတည်ယူဖို့ကလည်းခက်တယ်မိုးရွာရင်သွားလို့မရတော့ဘူးနေရာတည်းကြောက်ဒီဗီလာမြေတွေပါတည်လို့မရတော့ရပ်ထားရတယ်ကိုလိုလည်းရပ်ထားခဲ့ရတယ်ဒီနေ့ဝါလာကြွမှလုတ်ခိုင်းမယ်သူကလည်းပဲဒီစချလို့ရအောင်စီမံမယ်တဆောင်မလာမှာပေါ့နော်အဲ့ဒီတော့အရာတိုင်းမှာကုသိုလ်လေးတွေရတရားဓမ္မတွေရကုသိုလ်ဆိုတာများလေကောင်းလေဘသူအတွက်လဲလို့မေးသာသနာတော်ကြီးအတွက်စိုက်ပျိုးခဲ့တာသမိုင်းကောင်းကောင်းရေးချစ်လိုက်တာနှလုံးသားထဲမှာလေနှလုံးသားထဲမှာဘာကောင်းကောင်းသမိုင်းကောင်းရေးချစ်ထားရမယ်ဒါနလို့တော့သမိုင်းကောင်းရေးချစ်တာသီလတို့သမိုင်းကောင်းလေလက်မာရီတို့ပညာသမိုင်းလေတရတိလဘာဝနာတရားဤနှလုံးသားထဲမှာဖြည့်ထားနေကြမယ်ဆိုရင်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်ဘယ်တော့ကမှမျက်နှာမငယ်ရဘူးအာသဝကုခန်းနဲ့ယဟန်တာဖြစ်ရတဲ့ဘဝတိုင်အောင်မစင်ရဘူးတရားဓမ္မတို့မစင်ရအောင်ဘသူကကာကွယ်ပေးတယ်မကုသကံတွေကကာကွယ်ပေးထားလိမ့်မယ်ကိုစေရနာလေးတည်းကကိုကိုအမျက်နှာအကျိုးပေးထားလိမ့်မယ်ဟုတ်ကဲ့လားစေနာဘိက္ခုကမ္မဝရမိဆိုတာကိုစေတနာဟာဘာလို့ခေါ်လဲကံစေတနာဒီပါတယ်စေနာကောင်းလေစေတနာအာနေရင်စေတနာအထက်ချမ်းကြလေလေကံအကျိုးပေးထက်တန်းကြလေပဲနော်အဲ့ဒါအကျိုးပေးထက်တန်းကြဖို့အတွက်ကိုယ်ကဘာလို့ပြရမလဲဆောင်းချောင်းဝေဘဝမှာမှတ်တမ်းပင်လောက်တဲ့အတိတ်ဉာဏ်တက်လေမပေါ်ပေါ်အောင်ထို့သူတော်ကောင်းများစူးစမ်းပွားများအားထုတ်နိုင်ကြပါသည်စူးစမ်းပွားများအားထုတ်ဆဲဖြစ်သောဒါနသီလစေရနာကံနှင့်တကားဝဝိပဿနာဉာဏ်သည်လိမ့်မြန်စွာမဉ္ဇဉ်ကိုကျေတုပြုနိဗ္ဗာန်ချမ်းသာသောချမ်းသာမြတ်ကြီးကိုကောင်းစွာမတ်သွေဆိုင်ရောက်နိုင်ကြပါစေကုန်သတည်း။ကဲဘုသူတရားတွေရှင်ဝဲပိုက်ပြီးဆုတောင်းမြတ်ပြေဝေကြမယ်ဤသို့ပြုရာဤသို့ပြုရာညပုံညာချောင်းအမတဖေမံဤနိဗ္ဗာန်ကိုဧကံထုံးဆောင်ရောက်စေသောယနေ့ယခုအာထုံးသမြမြတ်ပါကားကိုမိဘဆရာမျိုးသားကနဲ့ကိုမဆောင်ကျက်ကိုဆောင်နှကရင်းစရဲရှိသမျှလုံးစုံဘုံ37ဖြစ်ရှိသမျှရှိရှိသမျှဝိနိယတို့ရကြပါစေပြီးငါဝေသည်မြတ်တွေသာသူခေါ်စေသောဥသောမြတ်မြတ်မြတ်ယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဩသာအတော်မြတ်တာနဲ့သနုတော်အားထုတ်ရတော်ကုသိုလ်မန္တမြတ်တို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဂါထုကုသိုလ်အမြဲအမြဲအမြဲယူတော်မူကြပါဘုံလုံးရိယာသူတော်ကောင်းတို့ဩသာအတော်မြတ်တာနဲ့ကျွန်ုပ်တို့အားထုတ်ရတော်ကုသိုလ်မန္တမြတ်တို့ဝ
ကုသိုလ်မြတ်အမြတ်ယူတော်မူကြပါဘုံလုံးအရိယာဒုရကောင်းတို့ဩဇာအတော်မြတ်တာကျွန်တော်တို့အားထုတ်ရတော်ကုသိုလ်မှန်တယ်များတို့ကိုမြတ်ဝန်တာစွာဖြင့်သာဓုသာဓုသာဓု အလိုစီရဲ့ကင်းပြောက်ချမ်းသာခြင်းကိုမြတ်မောပြုလွှဲနိုင်ကြပါစေ။